မိတ်ဆွေတို့មင်္ဂလာပါခင်ဗျា TH Game នេះជួលចូលប្រើដែរဒီနေ့ក៏នីឡန်ទៅនីតានេះយတော့အခုပိတ်ထားတဲ့အမိုးထဲကိုဝင်နေနေနောက်တနေ့យတော့ကိုယ်ရဲ့မိတ်ဆွေတို့ဗျာသူလမ်းရှောက်စရာမလိုပဲねသူညံ့ညံ့နေုံနေဗျာသူ့ဒီအပေါ်ထက်ကိုရောက်အောင်ខောနေနေလောင်းကြီးစားကြီးဆိုရင်တော့တကယ်မိုက်တယ်នេះเนาะစားလိုက်ရအောင်ပထမဆုံးនីឡန်ကတော့အခုအရှင်းမှမြင်တွေ့ရတဲ့ဒီအမိုးရဲ့အထက်တက်ကိုဝင်နေနေโอเคမြေပုံကနေပြမယ်ဆိုရင်တော့မြေပုံရဲ့အခုဒီနောက်လေးမှာရှိပါတယ်ဗျာကိုယ်ကိုကိုညင်ပြမြိတ်ဆွေတရားလိုတယ်ဗျာအရင်ဆုံးအိမ်ရဲ့အ โอเคအဲ့ဒီအထဲကိုဝင်မိုးအတော့ကတော့ဂရင်ဘောအရင်တက်လိုက်ဗျာဂရင်တောက်มาဒီလိုမျိုးနေလိုက်ပြီးရွှေကိုယ့်ရဲ့မိတ်ဆွေญาနေပြီးတော့အပြင်ญาနေပြီးတော့ဒီไอโซဝကိုချလိုက်ဗျာโอเคဒါဆိုလို့ရှိရင်တော့ကျွန်တော်ကဒီအပေါ်ထပ်ကိုတန်းအောင်တော်မယ်တို့ล่ะဗျာကျွန်တော်ကအပေါ်ထပ်တန်းအောင်တော်ပြီးနော်ဒီဘွားနေပြီးတော့ကိုအဲ့ဒီမျိုးလက်ကိုပြစ်လို့ရတယ်နောက်ပြီးတော့ဆမုံနဲ့ဘာနဲ့ကိုပြစ်လို့ရတယ်ဗျာကိုယ့်ရဲ့မိတ်ဆွေญาနေပြီးတော့ကို့ကိုជីမှဆိုလို့ရှိရင်တော့ကို့ကိုလောမမတွေ့ရဘူး ကိုကပဲဒီအဝါလူတွေအကလုံးတွေးရတယ်ဗျာ။အကိုไอส వో ကိုဘယ်လိုချလဲဆိုတာအသာကျွန်တော်တင်ချလိုက်ပြမယ်เนาะ။ကျွန်တော်ရဲ့မိတ်ဆွေတယောက်ကိုအခုကျွန်တော်ဒီနားမှာကျွန်တော်နေခိုင်းလိုက်ပြင်ဗျာ။โอเค။သူအခုသူနေလိုက်ပြီเนาะ။ဒါဆိုရင်ကျွန်တော်အခုဒီအပြင်ဘက်ကိုတွားလိုက်ไอส వో ကိုဗျာ။ဒီလိုမျိုးလိထချမ်းကတော့သူ့ဘက်ချမ်းဝင်မယ်။နောက်တဲ့ချမ်းကတော့အပြင်ထွက်နေရမယ်ဗျာ။โอเคနေလို့မရဘူးเนาะ။စိတ်မိဆိုလို့ရှိရင်เนาะကိုไอส వో ကိုပြချလိုက်။ဒါဆိုရင်တော့ तू အဒီအမိုးရဲ့အထဲထဲကိုတန်းရောက်သွားမယ်။တွေ့လားဗျာ။လုံးဝသူ့မတွေ့ရဘူးเนาะ။သူပဲကိုကိုတွေးရတာ။ โอเคဒါဆိုရင်ဒုတိယနီလောင်ကိုတွားလိုက်ရအောင်ဗျာ chain နဲ့တက်ရင် lane and sharing နဲ့ကိုင်ပြေးကြပါအောင်နော်ဒုတိယနီလောင်ကတော့ iso နဲ့ပဲဒီတစ်ခါတော့တက်ရောက်ထက်လောက်ရတဲ့အရာအရာကိုမိုက်တယ်ဗျဘလို့မျိုးလဲဆိုတော့အခုကျွန်တော်အရှိမမြင်သွေးရတဲ့ဒီပုံးလေးတွေ့လာဗျအဲ့ဒီပုံးရဲ့အထက်တဲကိုဝင်းတဲ့နီးမြေပုံကလည်းပြမှန်ဆိုရင်တော့အခုမြေပုံရဲ့ဒီနားလေးမှာရှိပါတယ်ဗျ enemy စင်ပြတဲ့နေရာလေးပေါ့ဒီနီလောင်ကလောက်ရတာလည်းအရန်ကိုလွယ်ကိုယ်လည်းအရန်လည်းမိုက်တယ်ဗျအဲ့ဒါကြောင့်အဆင်ပြေတယ်ဗျအရင်ဆုံးကျွန်တော်တို့ဒီတော့လို့တွားလိုက်ဗျโอเคဒီလိုမျိုးလေးအဆွမ်းထွက်နေမိ အဲ့ဒီအစွန်ထွက်တဲ့နေရာမှာကျွန်တော်ကြိုးလေးကိုကတ်လိုက်ပြီးလို့ရှိရင်တော့ ISO ကိုခဏကိုတက်မှချလိုက်ဗျဆင်းလို့ရှိရင်ချလို့ရပြီနော်ဒါဆိုရင်တော့ကျွန်တော်တို့ဒီအထက်ကိုအော်တိုတန်းဝင်သွားမယ်ရုပ်တရက်ဗျအန်မီတအားများလို့အန်မီဘရယ်ဆိုင်ကနေအခါမှဗျာကိုကဒီနေ့လောက်တော့တုံးပြီးတော့ဝင်ပုံးလို့ရတယ်နောက်ပြီးတော့အန်မီကလည်းကိုကိုတွေးသွားပြီးအဲ့ဒီခါမှသူကကိုကိုအောင်ပြေးလိုက်တဲ့အခါမှလည်းကိုဒီနောင်းကိုတုံးပြီးတော့ကိုဝင်ပုံးလို့ရတာပေါ့ကိုပျောက်သွားတော့ဗျအန်မီကြောင်သွားမှတော့သိကြတယ် Okay နောက်တစ်နည်းကိုသွားလိုက်ရအောင်ဗျာနောက်တစ်နည်းကတော့ကိုရဲ့မိစေ तू လုံဝလန်လျှောက်စရာမလိုဘူး तू လှုပ်စရာမလိုပဲနဲ့အိမ်ပေါ်တဲ့ကိုရောက်အောင်ခေါ်တဲ့နီးနိမ့်လန်ကလောင်ချင်းစားချင်းဆိုအယမ်းအောင်မိုက်တယ်ဗျာအခု तू ပြောမက်ဗျာနိလုံဝလှုပ်စရာမလိုဘူးလန်လျှောက်စရာမလိုပဲနဲ့အိမ်ပေါ်တဲ့ရောက်အောင်ချက်ချင်းငါလုတ်ပြမယ်အဲ့ဒီခါမှ तू မယုံဘူးဗျာဒါဆိုရင်တော့အခု तू ပြောလိုက်ဒီတော့မှနိအိတ်ချလိုက်အရင်ဆုံးအဲ့ဒီခါမှ तू အိတ်ချလိုက်မဗျာ तू ကတော့ဘာမှသိမှမဟုတ်ဘူးလေပြလို့ရှိရင်တော့ကိုယ်အပေါ်တဲ့ကိုတက်လိုက်โอเคအပေါ်တဲ့ရောက်ပြီဆိုရင်တော့အခု तू အိတ်တဲ့နိရောက်မှန်းလိုက်နော် အဲ့တဲ့နေရာကိုမှန်းပြီးတော့ ice wall ကိုချဗျ ice wall ကိုချမယ်ဆိုလို့ရှိရင်တချမ်းကအပြင်ထွက်နေရမယ်โอเคနော်ဒီတိုင်းလေးတချမ်းအပြင်ထွက်နေရမယ် ice wall ကိုချလိုက်ဗျနေက꽌တိကြဖို့တော့လိုတယ်နော်အခုကျွန်တော်꽌တိမကြဘူးဗျကျွန်တော်အခုနောက်တစ်ခေါက်ပြန်လုပ်ပြမယ်နော်တကယ်လို့သူနဲ့ကိုနဲ့လောင်းမယ်ဆိုလို့ရှိရင်တော့ကိုဘက်ကတော့တီချောင်းလှုပ်ဖို့တော့အရေးကြီးတယ်ဗျโอเคအခုသူအဲ့တဲ့နေရာဒီနေရာနော်ဒါဆိုရင်တော့သူအဲ့တဲ့နေရာကိုကျွန်တော်မှန်းလိုက်မယ်သူအဲ့တဲ့နေရာဒီနေရာโอเคဒီတိုင်းလေးပေါ့ အဲ့ဒီနေရာမှာအိုက်စောကိုကျွန်တော်တို့ချလိုက်တချမ်းကအပြင်ထွက်နေရမှာဗျာချလိုက်တာနဲ့အော်တိုသူအပေါ်တော့တန်းအောင်သွားမယ်တွေ့လားဗျာဒါဆိုရင်တော့သူကြောင်တောင်းမှတော့တည်ကြရတယ်ဗျာ Okay သူကြောင်ပြီဆိုရင်တော့ကိုယ်ကတော့ဒီလောင်းရှင်စားချင်းမာတော့ကိုယ်အနိုင်ပိုင်းလို့ရပြီပေါ့အဆုံးကြီးပြေးတဲ့အဲ့တော့လဲအားလုံးကိုခြေစုပ်တင်ပါလဲเนาะကျွန်တော်လဲကျွန်တော်တည်တလို့အားလုံးကိုတည်စီကျွန်တော်ပြန်ပြီးတော့မျှဝေပေးတာဗျာတိုင်းရဲသဒားအသေးကိုဝင်နေနေ Okay အရင်ဆုံးဟာတက်တွေကြည့်ပြပါเนาะသူရဲ့မိတ်ဆွေနဲ့သူနဲ့နှစ်ယောက်သူကျွန်တော်လာတတ်တယ်ဗျာ ตู่แม้ยซื้อก็เตะตัวไปตูอ่ะก็ไอ้กูจนไม่ตุ๋ยวะบาเจ้าเลยเราเราไม่ตุ๋ยวะตูไป error ขึ้นมาละด่าไม่บุ๋ยเลยละกูมาซะกระซะละโอเคซัดจีปะเนาะกูบ่าแซ่บขึ้นมาเนี่ยจีเอาโอเคโอเคมาตู่ล่ะพี่ตู่ล่ะพี่ขณะป้องไล่แมะเอยตูตุ๋ยอ๋อตูไอ้ชิบมาเนเนะนี่จนเนี่ยจะเปียไล่แมะบาย have a great time แล้ววะตู่ไม่ตุ๋ยวะตณะจะเปียไล่แมะเนาะตู่เอรโลเมียวตุ๋ยบูจ่ะละเอยกอมาผิดตัวจ่ะเนาะเยาะกว่า คือละลงหอก तू ไม่ตีดันเนาะตัวอ่ะตัวเอ๊ะๆซิริตูท่านผีนี่นะเปียะบะรู้မျိုးแล้วโหเจอสิ้นซะโลไม่ตักวุนอกแชซันជីไล่แม้ตูบ่าวไล่ชานี่แม้อูไม่ตีอูเปียะเจนออะเทนอะกูมาซะกระซ่าละผีแม้เปี่ยวตัวละแหฮะเปี่ยวตัวไปอ๋ออกมา မဖြစ်မဖြစ်ကိုတက်လိုက်တော့မယ်နော်ကျွန်တော်ပါတည်သွားအောင်မေဗျာပထမဆုံးနိလန့်ကကျွန်တော်တို့ไอซวอအထဲထဲကိုဝင်တဲ့ नी ဗျာဒီနိလန့်ကအရမ်းဝိုက်တယ်ဘယ်နေရာမဆိုဝင်လို့ရတယ်နော်ไอซวอရှိယုံနဲ့ဘယ်နေရာမဆိုရတယ်ဗျာအခုကိုပြင်းတဲ့ไอซวောကိုဒီလိုမျိုးလေးချလိုက်ပြီးလို့ရှိရင်တော့အဲ့ဒီไอซวอပေါ်သွက်တက်လိုက်ဗျာအခုကျွန်တော်နောက်တစ်ခေါက်ပြပြမယ်နော်โอเคအခုကျွန်တော်အရှိမာကျွန်တော်ไอซวောကိုကျွန်တော်ချလိုက်မယ်ไอซวောချပြီးတာနဲ့ ကိုပြည့်ပြီးတော့ဗျ ఐసో ပေါ်သွက်လိုက်ဒါဆိုရင်တော့ ఐసో အထဲကိုရောက်တော့မယ်ဒီနည်းလေးကိုကျွန်တော် widetilde သွားတွေ့ရပါဗျနော် widetilde တော့ကျွန်တော် credit ပေးပါတယ်ဗျဒီ ఐసో အထဲကနေပြီးတော့ကိုအပြုံကိုကြိုက်တယ်လို့ပြည့်လို့ရတယ်ဗျအခုဒီမျိုးကိုနေလိုက်ပြီဆိုရင်တော့လုံးဝအနမီကကိုမ widetilde ရတော့ဘူးဗျဒါကတော့ benefit မဆိုရတယ်နော်ဒါပေမဲ့တစ်ခုတော့ရှိတယ်ဒီ ఐసో အထဲကနေပြီးတော့ကိုအပြုံလုံးဝကိုထွက်လို့မရဘူးဗျကိုထွက်မယ်ဆိုလို့ရှိရင်တော့ ఐసో ပေါ်နောက်တစ်ခုချလိုက် ఐసో သုံးခုပြည့်ပြီဆိုလို့ရှိရင်တော့ပထမဆုံးတစ်ခုကပြောက်ပြီလေအခုအရှိမကျွန်တော် ఐసో တစ်ခုချလိုက်မယ်နော် ไอโซ่3คู่ชี้ตั๋วไปဆိုလို့ရှိရင်တော့4คู่မြောက်ဆိုလို့ရှိရင်ပထမဆုံးไอโซ่ပျောက်တယ်ဗျာဒါကြတော့တော်တော်များလေးသိကြမှာပါအခုကျွန်တော်နောက်တစ်คู่ချလိုက်ပြီဆိုလို့ရှိရင်ပထမဆုံးတစ်คู่ကပျောက်သွားပြီတွေ့လားဗျာโอเคအဲ့လိုပဲအခုကျွန်တော်3คู่ရှိနေပြီเนาะနောက်တစ်คู่ချပြီဆိုရင်တော့အခုကျွန်တော်၄နေရက်ကပျောက်သွားပြီဗျာအားလုံးအဆင်ပြေကြပါစေဒါဆိုလို့ရှိရင်ဒုတိယနေ့လောက်တော့တွားလายရအောင်ဒုတိယတစ်คู่ကတော့ live အခန်းရဲ့တရားအထဲတဲကိုဝင်ရနေဗျာတရားကတော့အခုကျွန်တော်ရှေ့မှာမြင်တွေ့ရတဲ့ဒီတရားလေးဝင်ရအပုံစံကတော့အရင်လွယ်တယ်ဗျာ မြေပုံကားနဲ့ပြမယ်ဆိုရင်တော့မြေပုံရဲ့အခုဒီနားလေးမှာရှိပါတယ်ဗျ။ဝင်ရမ်းတဲ့ပုံစံကတော့အရင်လွယ်ကူတယ်အခုသဒားနှောက်တွော်လိုက်ပြီးလို့ရှိရင်ကျွန်တော်တို့အခုဒီထောက်ဒီနားကိုတွော်လိုက်ဗျ။ဒီနားမှာကိုသွန်းတဲ့ခလုတ်ဖိပြီးတော့ဗျခုံပြီးတော့တစ်ချက်လေးထိုးလိုက်။ဒါဆိုရင်တော့ဒီသဒားရဲ့အထက်တဲကိုတန်းအောင်တွ ाम မယ်ဗျ။ဝင်ရတာလဲလွယ်တဲ့အသက်ကြောင့်ဗျဇုံလေးပါလေးခြင်းပြီးဆိုရင်တော့ခဏတစ်ဖြုတ်ကိုဝင်ပြီးတော့ပုံလိုက်လို့ရတာပေါ့။သတန်းနဲ့ပြမယ်ဆိုရင်တော့သတန်းထည့်လို့အပြင်ထိုးပြီးတော့ပြောဗျာ။အားလုံးအဆင်ပြေကြပါစေ။နိလန်ကတော့အရင်မိုက်တယ်နော်။ ตัวตะราอแท้ก็ยောက်ไปแม้กูก็ยิเอาแท้ก็ไม่ยောက်อู๊ยบ่ะกูดีนะมาตะแย่เลยยะได้เลยแล้วส่วนเนาะตะนี้ก็ตัวละยะอ๋อหน้าต่อคือว่าเราเจอพวกดิแมกม่าวีดิฮานี่ป้อตุล่ะบ่ะไอ้นี่ห่ากว่าบะรู้မျိုးแล้วสรอกบ่ะกูเยตะไหนจีนหูกูก็บอกแม้ดิฮาโกงาปิดชะไล่แม้ปิดชะได้ချက်ชิ้นเปี่ยวตัวแม้สู้ตัวก็ยังบ่เข้าอู๊ยบ่ะไอ้ค่ํามากูก็จะรู้မျိုး2รอบสิกายะอาชีพเต็ดมาปิดชะไล่บ่ะโอเคตะမျိုးปิดชะไล่ดาเนี่ยตัวချက်ชิ้นโตเปี่ยวตัวได้เนาะตุล่ะบ่ะหน้าต่อก็เปลี่ยนไปแม้เนาะเราเตรียมชาเล่จี้ไปบ่ะ နှယောက်စီကားရဲ့အရှိတက်တက်မှပြေးချလိုက်ဗျာပြေးချတာနဲ့မြင်တော့မြင်ရမယ်ဒါပေမဲ့သူကပျောက်သွားမယ်ချက်ချင်း哦โอเคအဲ့လိုမျိုးပျောက်သွားပြီဆိုရင်တော့ကိုရဲ့မိတ်ဆွေကတော့ကြောင်သွားမှတော့သိကြတယ်ဗျာကိုကတော့အနိုင်ပိုင်းလို့ရပြီပေါ့မဟုတ်ဘူးလားအဆုံးထိကြည့်ပြရဲတော့လားအားလုံးကိုကျေးဇူးတင်ပါတယ်เนาะဒါဆိုရင်နောက်ဗီဒီယိုမှာပြန်နေတွေ့ကြတာ